င်္ဂလာပါတက္ကရာ2021ခုနှစ်မေလ12ရက်နေ့ည8:00 နာရီရရှိထားတဲ့နောက်ဆုံးရမြန်မာသတင်းတွေကမ္ဘာသတင်းတွေကိုစူးစီးထုတ်လွှင့်တင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်တောင်းဝင်းထုတ်ပါခင်ဗျာတမူးတိုက်ပွဲမှာစစ်ကောင်စီတပ်ဖက်က20လောက်ဝန်းကျင်တည်ဆုံတယ်လို့သိရပါတယ်ဒီစကိုင်းတိုင်းအိန္ဒိယမြန်မာနယ်စပ်တမူးမြို့နယ်မှာမေလ17ရက်နဲ့12ရက်မနက်ပိုင်းတွေမှာဒီတမူးလုံခြုံရေးတပ်ပြည်သူ့ကာကွယ်ရေးတပ်နဲ့စစ်ကောင်စီတပ်ဖက်တပ်ရင်ဆိုင်တိုက်ပွဲတွေဖြစ်ခဲ့ပြီးတော့စစ်ကောင်စီတပ်ဘက်က20ဝန်းကျင်တည်ဆုံခဲ့တယ်ဆိုပြီးတော့တမူးလုံခြုံရေးအဖွဲ့ DSG ကထုတ်ပြန်ပါတယ်မေလ17ရက်နေ့ကတမူးမြို့နယ်ပန်းသာကျေးရွာအနီးတိုက်ပွဲမှာစစ်ကောင်စီတပ်က15ယောက်တည်ဆုံပြီးတော့ပြည်သူ့ကာကွယ်ရေးတပ်ဘက်ကတအူးကြာဆုံးခဲ့ပြီးတော့မေလ12ရက်မနက်ပိုင်းမှာတော့ကွန်တောင်ရဲကင်းစခန်းတိုက်ပွဲမှာစစ်ကောင်စီတပ်ဘက်က10ယောက်ကျော်ကြာဆုံးပြီးတော့ဒီစစ်ကောင်စီကိုကူညီနေတဲ့ကသဲလူမျိုးတွေက4ယောက်ကြာဆုံးခဲ့တယ်ဆိုပြီးတော့သတင်းထုတ်ပြန်ပါတယ်တမူးမြို့နယ်မှာအာဏာသိမ်းပြီး2လဝန်းကျင်ကလေးကစစ်ကောင်စီတပ်ဖက်တပ်တွေနဲ့ဒေသခံကာကွယ်တပ်တွေကြားမှာကြာခဏတိုက်ပွဲဖြစ်ပွားနေပြီးတော့လက်ရှိချိန်ထိစစ်ကောင်စီကနေပြီးတော့30တက်မင်းတေဆုံးထားပြီးတော့ပြည်သူလူထုဘက်မှာလည်းအနေငယ်ကြာဆုံးထားတယ်လို့သိရပါတယ်ကဏီမြို့နယ်ကတိုင်းလွှတ်တော်ကိုယ်စားလှယ်ရွာဖြစ်တဲ့ဇီးပင်တွင်ရွာကိုစစ်ကောင်စီတပ်ဖက်တပ်တွေဒီနေ့မနက်စောစောပိုင်းမှာအင်အားအလုံးရင်းနဲ့ပိတ်ဆို့ဖမ်းဆီးခဲ့ပြီးတော့ရွာထဲမှာပိတ်မိနေတဲ့ပြည်သူ40ကျော်ကိုဖမ်းဆီးထားတယ်လို့သိရပါတယ်။ပြီးခဲ့တဲ့ရက်တွေကစီးပင်တွင်းရွာကိုတမ်းဖက်တပ်တွေဝင်ရောက်ခဲ့ပြီးတော့နေအိမ်တွေဖျက်ဆီးဝင်ရောက်ပြီးငွေကြေးနဲ့ဖိုးတံပစ္စည်းတွေအဝတ်ထည်တွေလူယူသွားတယ်လို့သိရပါတယ်။အခုလက်ရှိအဖမ်းခံထားရတဲ့သူတွေမှာကလေးငယ်တွေမျိုးသမီးတွေတက်ကြီးရွယ်အိုတွေလည်းပါဝင်နေပြီးတော့ဒီမျိုးသားအများစုကတော့ဖမ်းဆီးခံမှာစိုးရိမ်တဲ့အတွက်ဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေတယ်လို့သိရပါတယ်။သူကဏီမြို့နယ်ထဲမှာစစ်ကောင်စီတမ်းဖက်တပ်တွေနဲ့ဒေသခံပြည်သူ့ကာကွယ်ရေးတပ်တွေကြားမှာပြစ်ခတ်ဥတွေဆက်လက်ဖြစ်ပေါ်နေပြီးတော့စစ်တပ်ဘက်ကလက်နက်ကြီးတွေပါအသုံးပြုနေတယ်လို့သိရပါတယ်။ဒီရင်ဆိုင်တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်ကလူဦး10နဲ့ချီပြီးတော့တေဆုံးတယ်လို့သိရပါတယ်။ခုတကစကိုင်းတိုင်းကသတင်းဖြစ်ပါတယ်။စကိုင်းတိုင်းကဏီမြို့နယ်ကသမင်ချမ်းရွာမှာမင်းညကျန်းဖက်စစ်တပ်ကပြစ်ခတ်မှုကြောင့်စိတ်ဝေဒနာရှင်ကိုကျော်မြင့်တဆုံးသွားတယ်ဆိုပြီးတော့ကဏီဒေသခံတွေကပြောပါတယ်။ကျန်းဖက်စစ်တပ်ပြစ်ခတ်မှုတွေကြောင့်ကြာဆုံးခဲ့တဲ့သူတွေမှာစိတ်ဝေဒနာခံစားနေရသူစစ်ကြောင်းပြရပါတယ်အကြမ်းဖက်စစ်ကောင်စီလက်နက်ကင်တပ်ဖွဲ့အင်အား900ကျော်ကလက်နက်ကြီးတွေနဲ့ပစ်ပြီးမေလ12ရက်နေ့မနက်ပိုင်းမှာမြင်းကြိုင်ခရိုင်ထဲကတလုံးမြို့ကျေးရွာကိုဝင်ရောက်စီးနင်းခဲ့ပြီးဒေသခံပြည်သူ100ကျော်ကိုအကြမ်းဖက်ပစ်ခတ်ဖမ်းဆီးခဲ့ပါတယ်။အင်ဂျီ1500နီးပါးရှိပြီးလူဦးရေ1000ကျော်နေထိုင်တဲ့တလုံးမြို့ရွာကိုအကြမ်းဖက်စစ်ကောင်စီကတတိယအကြိမ်ဝင်ရောက်စီးနင်းခဲ့တာဖြစ်ပြီးအမျိုးသမီးတွေနဲ့ကလေးတွေကိုလည်းဖမ်းဆီးခဲ့တယ်လို့မြင်းကြံပြည်သူ့ကာကွယ်ရေးတပ်ကရဲဘော်ဖူးလာပြစ်က DVB ကိုပြောဆိုပါတယ်။သူတို့၄၄ဝိုင်းရထားတယ်ကြာဟိုဒီနေ့မနက်ခင်း9နာရီလောက်ကဒီရွာထဲမြင်နိုင်နေတဲ့ခုစောပိုင်းပေါ့နော်မိနစ်20လောက်ကမှတော့သူတို့ရွာတွေထဲဒီစီးနေဝင်ရောက်မှုတွေဆိုတော့ဟိုဂရုကြီးတွေကလည်းချိုးပြီးသွားပြီတော့စီးပြီးသွားကြတော့ရှိသွားပြီတဲ့ဟုတ်သူတို့စစ်မဲ့အပြည့်ကိုပါတယ်ကြာဟိုသူတို့ RPG တွေလည်းပါတယ်ကြာဟုတ်ရွာသားတွေကသူတို့မှာဘာမှလည်းလက်တော့မရှိဘူးဒီရလည်းနဲ့ဆွဲပြီးတော့လောင်လေးဘွားတွေပါလို့လည်းပြစ်တယ်ကြာသူတို့ဘက်ကဒါလက်လက်ကြီးတွေနဲ့ချင်းချောက်တယ်သူတနက်တွေနဲ့တလက်ရက်ပြည့်နေတယ်ဟုတ်တင်ကတနက်တွေရောပါတယ်ဟုတ်ဒီဘက်ကအခြားရွာလူရောပြည်သူ့အဖွဲ့တွေရောပေါင်းပြီးတော့တက်ကူသွားပြီးတယ်ခင်ဗျဟုတ်စစ်ကားကိုစီးဆရောက်လာတယ်နော်စစ်ကားကိုစီးဆရောက်လာတယ်ပြီးတော့ကျွန်တော်တို့ကတောင်တကားနဲ့အခြေတကားကိုလာပြီးတော့ဝိုင်းနေဟိုနောက်ဝိုင်းပြီးတော့ပြစ်တယ်နော်ပြစ်ထက်တယ်ပြစ်ထက်တဲ့အချိန်ကြီးပေါင်းကလည်းကျွန်တော်ထင်တယ်ရာခဏန်းရောက်သွားတာပဲပြစ်ခတ်နေနော်ပြစ်ခတ်နေကျွန်တော်ပြည်သူတွေကလေလက်မောင်းတယောက်အဲ့လိုမျိုးထိတယ်နောက်တစ်ခါထပ်ပြီးတော့မိသားစုထပ်ရောက်လာတယ်နောက်ထပ်ရောက်လာပြီခုချိန်တစ်ပြီးအပြန်လန်ပြစ်ခတ်နေတော့ရှိသေးတယ်တလုံးမြို့ကျေးရွာဟာရဲထံရွာကုန်းပေါ်ရွာမြို့မရွာနဲ့မြောက်ရွာလေးဆိုတဲ့ရွာ4ရွာကိုစုပေါင်းထားတာဖြစ်ပြီးလက်ရှိချိန်ထိမြောက်ရွာလေးဆိုတဲ့ရွာကိုအကြမ်းဖက်စစ်ကောင်စီကဝင်ရောက်စီးနင်းနိုင်တာမရှိသေးပါဘူးအကြမ်းဖက်စစ်ကောင်စီကရွာရဲ့ပတ်လည်ကိုဝိုင်းပြီးလက်နက်ကြီးတွေနဲ့အကြမ်းဖက်စစ်ကောင်စီကရွာပတ်လည်ကိုဝိုင်းပြီးလက်နက်ကြီးတွေစစ်တပ်နက်တွေနဲ့အကြမ်းဖက်ဖြိုခွဲခဲ့ပြီးကျေးရွာတွေကိုစီးနင်းဝင်ရောက်ခဲ့တာပါဒေသခံတွေရဲ့လက်လုံမိုင်းကြောင့်စစ်ကောင်စီဘက်က9ယောက်ထက်မနည်းထိခိုက်ခဲ့ပြီးအကြမ်းဖက်စစ်ကောင်စီဘက်ကပစ်ခတ်လို့ဒေသခံ4ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်အကြမ်းဖက်စစ်ကောင်စီကစကိုင်းတိုင်းဒေသကြီးဘက်ကကျေးရွာတွေကိုလည်းအင်အားအလုံးအရင်းနဲ့အကြမ်းဖက်မှုတွေလှုပ်ဆောင်နေပြီးဒေသခံပြည်သူတွေကပြန်လည်ခုခံတဲ့အတွက်ကြောင့်
ဒဇယ်နဲ့ကဏီဘက်မှာလည်းထိတွေ့မှုတွေရှိနေပါတယ်လက်ရှိချိန်ထိထိတွေ့မှုပေါင်း15ကြိမ်ထက်မနည်းရှိနေပြီးဒေသခံပြည်သူတောင်းနဲ့ချီထွက်ပြေးသိမ်းရှောင်နေရတယ်လို့စကိုင်းတိုင်းဒေသကြီးပြည်သူ့ကာကွယ်ရေးတပ်ကရဲဘော်သူရိန်က DVB သတင်းဌာနကိုပြောဆိုပါတယ်အဲ့ဒီမြို့နယ်တွေမှာတော့စစ်ကောင်စီကနေပြီးတော့မှဒီပြည်သူလူထုပေါ်မှာပြစ်မှတ်ထားပြီးတော့မှကြမ်းဖက်ဆောင်ရွက်နေတာရှိပါတယ်ထိတွေ့မှုရှိတဲ့ဒေသတွေကကြီးရွာတွေကတော့တော်တော်များများထွက်ပြေးကြရတာပဲရှောင်ပြေးနေကြရတာပဲပေါ့အဲ့တော့အခုဆိုလို့ရှိရင်ကိန်းဂဏအရာဆိုရင်ပါဝန်နန်းလောက်ထိတာမှကျွန်တော်တို့ဒါဖတ်ပြီးနေရတဲ့လူကြီးတွေရှိနေပြီဒါကျွန်တော်တို့ရဲ့စင်စရာတွေရပါလေသူတို့ဝင်လာပြီဆိုရင်ပြေးရတော့တာပဲလေအကြမ်းဖက်စစ်ကောင်စီကသူတို့မြင်လိုက်ပြီဆိုတော့မြင်နေတဲ့ကျွန်တော်တို့ပြေးရတဲ့ဘဝရောက်နေလက်ရှိချိန်ထိအာဏာသိမ်းမှုကိုစန့်ကျင်တဲ့ပြည်သူ800နီးပါးအကြမ်းဖက်စစ်ကောင်စီလက်ချက်ကြောင့်ကြာဆုံးခဲ့ပြီး4000ကျော်ဖမ်းဆီးခံခဲ့ရပါတယ်ကျွန်တော်အောင်သူပါခင်ဗျာဖမ်းဆီးထိန်းသိမ်းခံထားရတဲ့ပြည်မျိုးအခြေစိုက်ဒီမိုကရက်တစ်မြန်မာတန်သတင်းတောက်ကိုမင်းညိုကိုတရားရုံးကထောင်ဒဏ်3နှစ်ချမှတ်လိုက်ပါတယ်ပြည်မျိုးအခြေစိုက် DVB သတင်းတောက်ကိုမင်းညိုကိုမေလ12ရက်နေ့ရုံးချိန်မှာစစ်ကောင်စီတရားရုံးကနေထောင်ဒဏ်3နှစ်ချမှတ်လိုက်ပါတယ်ကိုမင်းညိုကိုမလ3ရက်နေ့ကအကြမ်းဖက်ရိုက်နှက်ဖမ်းဆီးခဲ့ပြီးတော့ပုံမှန်905ကနဲ့တရားစွဲဆိုခဲ့ပါတယ်ကိုမင်းညိုကိုအမိန့်ချနဲ့ပတ်သက်ပြီးတော့အယူခံဝင်ဖို့ရှင်းနေတဲ့တိုင်ပင်နေတယ်ဆိုပြီးတော့သူစနီးကပြောပါတယ်ကိုမင်းညိုလိုပဲဖမ်းခံထားရတဲ့ပိတ်မျိုးအခြေစိုက်ဒီသတင်းတော့ကိုအောင်ကျော်ကိုလည်းမေလ17ရက်နေ့ကရုံးထုတ်ခဲ့ပြီးတော့သူတိုင်းတရားရုံးမှာသတင်းမီဒီယာဥပဒေကိုတက်တည်ပြုပြီးတော့ပြန်ခြေပခဲ့တယ်လို့သိရပါတယ်တရားသူကြီးကတော့သူ့ကို905ကကြီးနဲ့တရားစွဲဆိုထားတာဖြစ်တဲ့အတွက်ပုံမှန်905အပေါ်မှာပဲမူတည်ပြီးတော့ဆုံးဖြတ်မယ်ဆိုတော့ဒီရဲ့ဖွင့်မှာပြောဆိုခဲ့တယ်လို့သိရပါတယ်ကိုအောင်ကျော်ကိုတော့မေလ18ရက်နေ့မှာနောက်ထပ်ရုံးချိန်ထပ်ခေါ်ထားပြီးတော့မေလကုန်ကျွန်းလာစမ်းမှာအမိန့်ချဖို့ရှိတဲ့အကြောင်းသူဇနီးကပြောပါတယ်ခင်ဗျစစ်ကောင်စီကဒုတိယဗိုလ်ချုပ်ကြီးရာပြည့်ကိုပြည်ထောင်စုအစိုးရဖွဲ့ရုံးဝန်ကြီးဌာနဝန်ကြီးအဖြစ်တာဝန်ထမ်းဆောင်ဖို့ကာကွယ်ဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်မြင့်နွယ်ကိုမူလစစ်ဘက်တာဝန်တွေပြန်လည်ထမ်းဆောင်ဖို့ပြည်ထောင်စုအစိုးရဖွဲ့ရုံးဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်စိုးတင်နိုင်ကိုပြည်ထောင်စုဝန်ကြီးဌာနဒုတိယဝန်ကြီးအဖြစ်တာဝန်ထမ်းဆောင်ဖို့ကာကွယ်ရေးဦးစီးချုပ်ရုံးကြီးမှာတာဝန်ထမ်းဆောင်နေတဲ့ဗိုလ်ချုပ်အောင်လင်းထွန်းကိုတော့ကာကွယ်ရေးဝန်ကြီးဌာနဒုတိယဝန်ကြီးအဖြစ်တာဝန်ထမ်းဆောင်ဖို့စစ်ကောင်စီကအသီးသီးတာဝန်ပေးခဲ့တာပါစစ်ကောင်စီကလက်ရှိအချိန်မှာတိုင်းဒေသလက်နက်ကိုင်အဖွဲ့တွေနဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေမှာဘာမှမလုပ်နိုင်သေးတာနဲ့ကချင်ပြည်နယ်နဲ့ကရင်ပြည်နယ်မှာစစ်ရေးအရေးနှိမ့်နေတာစတာတွေကိုအပြည့်လှုပ်ဆောင်နိုင်ဖို့အတွက်နေရာပြောင်းရွှေ့တွေလှုပ်ဆောင်လာတဲ့သဘောဖြစ်တယ်လို့နိုင်ငံရေးလေးလာသုံးသပ်သူဦးတန်းစိုးနိုင်ကပြောပါတယ်ခုကတော့ဗိုလ်ချုပ်ကြီးရပြီးကောင်းဆောင်တဲ့ကျွန်တော်တို့ငြိမ်းချမ်းရေးပေါ်ဆောင်မှုကိုဒီဟာလက်တွေ့မှာဘာမှအလုံးဖြစ်ပါဘူးခုကတော့နောက်တစ်ခုကတော့ဒီKNU နဲ့တိုက်တဲ့တိုက်ပွဲတွေမှာရော KNU နဲ့တိုက်တဲ့တိုက်ပွဲတွေမှာရောစစ်နေရများဆုံးရှုံးနေတဲ့အနေအထားရှိပါတယ်အကြဆုံးနေတော်လေးများတယ်လို့ပြောရတယ်အဲဒီထဲမှာကျွန်တော်တို့ရဟရင်အောင်ပြစ်ချက်ခါတဲ့အနေအထားဖြစ်ပါတယ်အဲ့တော့ဒီစီကောင်းဆောင်မှုနဲ့ပတ်သက်ပြီးတော့ပြောင်းလဲလုပ်ဖို့ပါစဉ်းစားလာတယ်အဲ့တော့အဲ့ဒီအကြောင်းတစ်ချက်ကြောင့်ပြောင်းလဲဒီစုံကြလုပ်ဖို့စစ်ကောင်စီကကြိုးစားလာတာလို့ကျွန်တော်မြင်ပါတယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနဟာ NLD ဆိုရလက်ထက်ကပြည်ထောင်စုဆိုရဖွဲ့ရုံးဝန်ကြီးဌာနအောက်မှာရှိခဲ့ပေမဲ့လက်ရှိမှာတော့ပြည်ထောင်စုဝန်ကြီးဌာနအောက်ကိုပြန်လည်ရောက်ရှိသွားခဲ့တာကြောင့်ဒုတိယဗိုလ်ချုပ်ကြီးရာပြည့်တာဝန်ယူရတဲ့ပြည်ထောင်စုဆိုရဖွဲ့ရုံးဝန်ကြီးဌာနဟာအခွန်တက်တက်ဖြစ်တယ်လို့ဝေဖန်နေတာတွေလည်းရှိပါတယ်ဒါပေမဲ့လည်းဗိုလ်ချုပ်ကြီးရာပြည့်ဟာစီလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီဥက္ကဋ္ဌအဖြစ်ဆက်ရှိနေစေဖြစ်တာကြောင့်လုတ်ပိုင်ခွင့်ကိုပို့ပေးလိုက်တဲ့သဘောဖြစ်နိုင်တယ်လို့နိုင်ငံရေးလေးလာသုံးသပ်သူဦးရဲထွန်းတီဘောကဆိုပါတယ်သူကပို့ပြီးတော့လောက်အကန်ရတာပို့ကောင်းသွားမှာပေါ့သူအတွက်ပြောတာလေဟုတ်ဆိုဟာပေါ့တက်ဆုံပေါ့နော်သူဒီအစိုးရတက်မှာလဲအစိုးရဝန်ကြီးဌာနမှာလဲတာဝန်ထမ်းဆောင်နေရတော့ဒီဘက်ကအခြေအနေတွေအခက်အခဲတွေလည်းပြီးတယ်လို့ဟိုငင်းငယ်ဆွေးနွေးတဲ့အခါမှာလဲဒါတွေထည့်သွင်းပြီးတော့သူတွက်ချက်နိုင်တာပေါ့ဒီအပြောင်းလဲတစ်ခုမှာတော့လူလိုလို့ရှိရင်ဒီလိုပဲဟိုဖြစ်တဲ့လူတင့်တော်မယ်လို့ထင်တဲ့လူသူတို့ဟိုသိတဲ့လူအကြောင်းသိတဲ့လူဒီလိုပဲခံမှာပဲလေဒါပေမဲ့လည်းစစ်ကောင်စီနဲ့ပတ်သက်ပြီးလူထုကမထောက်ခံတာကြောင့်ရွေးကောက်ပွဲကျင်းပပြီးစိုးရတဲ့မပေါ်လာမချင်းတိုင်းဒေသလက်နက်ကိုင်တော်လှန်ရေးအဖွဲ့အစည်းတွေနဲ့ငြိမ်းချမ်းရေးဆွေးနွေးပွဲတွေဖြစ်လာဖို့ဆိုတာကတော့မဖြစ်နိုင်သေးဘူးလို့ဦးရဲထွန်းကဆိုပါတယ်ကျွန်တော်ထပ်အောင်ပါဟုတ်ကဲ့ခုဆက်ပြီးတော့မကွေးမြို့နယ်ကတည်င်းကိုပြောပြမှာဖြစ်ပါတယ်မကွေးမြို့နယ်တန်တော်ကုန်းကျေးရွာမှာပြီးခဲ့တဲ့မေလ17ရက်နေ့ညက
နေနေကိုအကြမ်းဖက်စစ်တပ်တွေဝင်ရောက်ပြီးတော့ပြည်သူ၄ယောက်ဖမ်းဆီးသွားတယ်ဆိုပြီးတော့ဒေသခံတွေကပြောပါတယ်ဒီဖမ်းဆီးခံရတဲ့သူတွေကကိုရဲမင်းနိုင်ကိုထွန်းကိုအောင်နိုင်ဝင်းနဲ့ကိုဇော်မြင့်တို့ဖြစ်ပြီးတော့အသက်မပြည့်သေးတဲ့လူငယ်2ယောက်လည်းပါဝင်တယ်လို့ဆိုပါတယ်ကျန်းဖက်စစ်တပ်ကဖမ်းဆီးတဲ့အချိန်မှာထုတ်တွေနဲ့ရိုက်နှက်ပြီးတော့စစ်ဖက်တွေနဲ့လည်းကန်ကြောက်တဲ့အပြင်ကိုရွာထဲမှာတနက်6ချက်လောက်ပြစ်ဖောက်သွားတယ်လို့ပြောပါတယ်သူတို့မကွေးနယ်မြေရဲစခန်းမှာချုံနှောင်ထားတယ်လို့လည်းသိရပါတယ်မြန်မာနိုင်ငံမှာပောက်ကွဲမှုတွေမိရှုဖျက်ဆီးမှုတွေနောက်ွယ်ကလှုပ်ဆောင်သူတွေဆိုပြီးတော့တန်တရားရှိတဲ့သူတွေတိုင်းသားလူနည်းစုတိုင်းသားတဘုံတွေလူနည်းစုလက်နက်ကိုင်ဖွဲ့တွေစီမှာစစ်ပညာသင်တန်းပတ်သက်ဖို့ကြိုးစားနေတယ်ဆိုပြီးတော့ဆက်ဆွဲပြီးတော့လူပေါင်း39ယောက်ကိုဖမ်းဆီးထားတယ်ဆိုပြီးတော့စစ်တပ်ပိုင်မီဒီယာကကြေညာထားပါတယ်ဖေဖော်ဝါရီလ1ရက်နေ့အာဏာသိမ်းပြီးကတည်းကမြို့ကြီးမြို့ငယ်တွေမှာအစိုးရရုံးတွေနဲ့စစ်တပ်အဆောက်အအုံတွေကိုပြစ်မှတ်ထားပောက်ကွဲမှုတွေရှိခဲ့ပါတယ်ဒီပောက်ကွဲမှုတွေကိုဘယ်သူလုပ်တယ်ဆိုတဲ့တာဝန်ခံပြောဆိုမှုတွေမရှိပေမဲ့စစ်တပ်ကတိုင်းပြည်မတည်ငြိမ်အောင်လှုပ်ဆောင်နေတဲ့သူတွေရဲ့လက်ချက်ဆိုပြီးတော့ပြစ်တင်ပြောဆိုထားပါတယ်လုံခြုံရေးတပ်ဖွဲ့တွေကဒီလက်လုံမိုင်း48ခု TNT အချောင်း20 detonator fuse စတဲ့အခြားပစ္စည်းတွေကိုတင်စီရမိခဲ့တယ်ဆိုပြီးတော့ Global New Light ဆိုမြန်မာသတင်းစာမှာလည်းဖော်ပြထားပါတယ်စစ်တပ်ကရေးသားထားတဲ့တန်တရားရှိသူစင်းထဲမှာပါဝင်တဲ့ကိုခန့်စီသူကိုလုံခြုံရေးတပ်ဖွဲ့တွေကလာပြီးတော့ဖန်တဲ့နေ့မှာအိမ်မှာဘာမှလက်နက်မရှိဘူးဘာမှမတွေ့သွားဘူးဆိုပြီးတော့သူတို့ဆွေမျိုးတယောက်ကပြောပါတယ်ကိုခန့်စီသူကစောစောပိုင်းဆန္ဒပြပွဲတွေမှာပါဝင်ခဲ့ပြီးမြဲဒီအာဏာပိုင်တွေကနှိမ်နင်းခဲ့တဲ့နောက်ပိုင်းမှာလှုပ်ရှားမှုတွေရပ်ခဲ့တယ်ဆိုပြီးတော့မိသားစုဝင်တွေကပြောပါတယ်အခုဒီကမန္တလေးကလာတဲ့တဲ့မှာမန္တလေးမြို့ပြည်ကြီးတခွန်မြို့နယ်90လမ်း119လမ်းနာမှာမေလ12ရက်နေ့မနက်ပိုင်းကမာမိတ်တပိတ်စစ်ကြောင်းတွေစုပေါင်းချီတက်တဲ့အခါမှာဒီစစ်ဂျမ်ဖက်စစ်တပ်တွေဂျမ်ဖက်ဖြိုခွင်းခဲ့ပါတယ်မာမိတ်စစ်ကြောင်းတွေစပြီးချီတက်ပြီးမကြပြပါပဲစစ်ကောင်စီဂျမ်ဖက်ပွဲတွေရောက်လာပြီးတော့အတံပုံးခွဲတာတွေလုပ်ပြီးတော့ဖမ်းဆီးသွားတယ်လို့သိရပါတယ်ဒီစစ်တပ်ကနှစ်ဖက်ညှပ်ပြီးတော့စစ်ကြောင်းမှာပါတဲ့ဆရာမတွေရိုက်နှက်ကန်ကြောက်ပြီးတော့ဖမ်းဆီးသွားတာတွေရှိရဲဆိုပြီးတော့ဒီကြောင်းဆရာတယောက်ကပြောပါတယ်ဖမ်းဆီးခံလိုက်ရတဲ့သူတွေကိုအချုပ်ကား2စီးနဲ့ခေါ်ဆောင်သွားပြီးတော့လူ20မကရှိတယ်ဆိုပြီးတော့မျက်မြင်တွေ့ရှိတဲ့သူတွေကပြောပါတယ်ခင်ဗျအခုတခါတော့ AR တိုင်းကလာတဲ့သတင်းပါ AR တိုင်းမြောင်းမြမြို့နယ်မှာမေလ17ရက်နေ့ညပိုင်းကအမှတ်လေးရက်ကွက်အုပ်ချုပ်ရေးမှုရုံးမှာပောက်ကွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်ည9:00 နာရီခွဲလောက်မှာအုပ်ချုပ်ရေးမှုရုံးကပောက်ကွဲတဲ့ကြားခဲ့ရပြီးတော့ထိခိုက်တရားရှိတဲ့အခြေအနေတိကျမသိရဘူးဆိုပြီးတော့ဒေသခံတွေကပြောပါတယ်ဒီပောက်ကွဲဖြစ်ပွားခဲ့တဲ့ရက်ကွက်အုပ်ချုပ်ရေးမှုရုံးကိုအကြမ်းဖက်စစ်ကောင်စီတွေလက်နက်ကိုင်တွေမိနစ်ပိုင်းတွင်မှရောက်ရှိလာပြီးတော့စစ်ဆေးနေကြတယ်ဆိုပြီးတော့သိရပါတယ်ခင်ဗျာခုတခါမန္တလေးမြို့ကတည်းကမန္တလေးမြို့မှာတပိတ်စစ်ကြောင်းတွေကိုဒီစစ်ကောင်စီအကြမ်းဖက်လက်နက်ကိုင်တွေဖြိုခွဲနေပေမဲ့မေလ12ရက်နေ့လယ်ပိုင်းကဆယ်လာရှင်ပြုတ်ကြရေးစမှုစုပေါင်းတပိတ်ဆိုပြီးတော့စုပေါင်းချီတက်ခဲ့ကြပါတယ်စမှုစုပေါင်းတပိတ်စစ်ကြောင်းနဲ့အတူတူအထက်က29ကျောင်းသူကျောင်းသားတွေရဲ့စစ်ကြောင်းအထက်က29ကျောင်းသူကျောင်းသားတွေရဲ့စစ်ကြောင်း generation Z လူငယ်တွေစစ်ကြောင်းပူးပေါင်းပါဝင်ပြီးတော့မြို့သားညီညွတ်ရေးအစိုးရကိုထောက်ခံတဲ့အကြောင်းစစ်ကြုံပညာရေးကိုလိုမရှိတဲ့အကြောင်းကြွေးကြော်ချီတက်ခဲ့ကြပါတယ်ခင်ဗျာအခုကကချင်ပြည်နယ်ကသတင်းဖြစ်ပါတယ်ကချင်ပြည်နယ်ရွှေကူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်မတော်ကိုဖွဲ့စည်းလိုက်တဲ့အကြောင်း People Defense Force ရွှေကူကနေကြေညာလိုက်ပါတယ်ဆန္ဒပြတဲ့ပြည်သူတွေကိုပြစ်တက်ဖြတ်တာတွေဖမ်းဆီးအကျဉ်းချတာတွေ Federal Democracy ဦးတည်တဲ့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးဖွဲ့တွေနဲ့ပြည်သူတွေပေါ်မှာဒီကြောင်ထိုးစစ်ဆင်တာတွေစစ်အင်အားအလွန်ကျွံသုံးစွဲနေတာတွေပြီးတော့ဒီဖမ်းဆီးခံမျိုးသမီးတွေကိုလိမ်မိုင်းဆိုင်ရာနှောက်ယှက်စော်ကားနေတာတွေပြည်သူပိုင်းပစ္စည်းတွေကိုခိုးယူဖျက်ဆီးနေတာတွေစစ်ရာဇဝတ်မှုတွေကိုအကြိမ်ကြိမ်ကျူးလွန်နေတာတွေကိုတော်လှန်တိုက်ခိုက်အပြစ်ပေးဖို့အတွက်ကိုရွှေကူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်မတော်ကိုဖွဲ့စည်းလိုက်တယ်ဆိုပြီးတော့ကြေညာထားပါတယ်ခင်ဗျာအခုတခါမော်ဖီနယ်ပေါင်မြို့နယ်ကသတင်းဖြစ်ပါတယ်ပေါင်မြို့နယ်မှာຫນွေဦးတော်လိုင်းရေးအတွင်ကြဆုံးခဲ့ရတဲ့အာဇာနည်သွေးကောင်းတွေနဲ့ဖမ်းဆီးခံတက်ကြွလှုပ်ရှားသူတွေအတွက်ရည်စူးပြီးတော့ဆူတောင်းပွဲသပိတ်ကိုမေလ12ရက်နေ့မနက်ပိုင်းမှာလုပ်ခဲ့ပါတယ်ဒီစစ်အာဏာရှင်ဆန့်ကျင်တဲ့ຫນွေဦးတော်လိုင်းကာလအတွင်းမှာမော်ဖီနယ်အတွင်းကြဆုံးခဲ့သူ10ဦးထက်မနည်းရှိလာပြီလို့သိရပါတယ်မြန်မာနိုင်ငံမှာ February 10ရက်နေ့ကစပြီးတော့စစ်တပ်အာဏာသိမ်းထားမှုရက်ပေါင်း100ကျော်ခဲ့ပြီဖြစ်ပါတယ်ခင်ဗျာ
စကိုင်းတိုင်းဒေသကြီးဗမောက်မြို့ကနေပြီးတော့ဖန်စီထိတ်သိမ်းခံဆရာလာရှင်စန့်ကျေတပိတ်ကော်မတီ2ယောက်မေလ12ရက်နေ့ထိဆက်သွယ်မရဘူးဆိုပြီးတော့ကော်မတီကနေစင်သိရပါတယ်တပိတ်ကော်မတီဝင်2ယောက်ဖြစ်တဲ့ကိုမင်းစိုးနဲ့ကိုအောင်မင်းထွန်းတို့ကိုအာနာသိန်းစစ်ကောင်စီကြမ်းဖက်လက်နက်ကိုင်တွေမေလ10ရက်နေ့ည7:00နာရီကဖန်စီခေါ်ဆောင်သွားခဲ့တာပါအခုဒီသူတို့ကိုဗမာထားတယ်ဆိုတော့မသိရသေးတဲ့အကြောင်းမိသားစုဝင်စိတ်ပူပြီးတော့ပူဆွေးနေတယ်ဆိုပြီးတော့တပိတ်ကော်မတီဝင်တယောက်ကပြောပါတယ်ကိုမင်းစိုးနဲ့ကိုအောင်မင်းထွန်းတို့ဟာနေအိမ်မှာမနေဘဲနဲ့ထွက်ပြေးတင်းရှောင်နေကြပြီးတော့တရင်အတိအကျပေးတဲ့သူတွေကြောင့်ရှောင်နေတဲ့အိမ်မှာပဲဝင်ရောက်ဖန်စီခံရတာလို့သိရပါတယ်ခင်ဗျပြည်မြို့အခြေဆိုင် DBB သတင်းတောက်ကိုမင်းညိုကိုမေလ12ရက်နေ့ရုံးချိန်မှာစစ်ကောင်စီတရားရုံးကထောင်ဒဏ်3နှစ်ချမှတ်လိုက်ပါတယ်။ကိုမင်းညိုကိုစစ်ကောင်စီကမတ်လ3ရက်နေ့မှာအကြမ်းဖက်ရိုက်နှက်ဖမ်းဆီးခဲ့တာဖြစ်ပြီးပုံမှန်9-5ကာကြီးနဲ့တရားစွဲဆိုခဲ့တာဖြစ်ပါတယ်။ကိုမင်းညိုကိုအမိန့်ချလိုက်တာနဲ့ပတ်သက်ပြီးအယူခံဝင်ဖို့ရှေ့နေတွေနဲ့တိုင်ပင်နေတယ်လို့ကိုမင်းညိုရဲ့ဇနီးမညိုမီမိုးကပြောပါတယ်။ဒီကဒီလောက်ဒီမတရားဘူးလို့ပြောလို့ရှိတယ်။နောက်ပြီးတော့ဒီနေ့တော့ကလည်းပြတာပဲဒီနေ့တော့ဒီလိုလည်းမဟုတ်ဒါမှတက်တဲ့ထောင်ချလို့မရှိဘဲနဲ့အဲ့ဒါအလုပ်ချလိုက်တာအမေ။ဘာလို့သူတို့ဒီလူတွေမဟုတ်ဒီနေ့တော့ဒီဟိုသူတို့ဒါဘောလုံးမှာသူတို့မတရားတဲ့ချင်းတော့နေလို့ပဲဖြစ်တယ်။ဟိုရှိနေတယ်တော့တက်ပြီးတော့အယူခံဝင်မယ်လို့တော့ပြောပါတယ်။သူတို့အကုန်လုံးအိုင်ဟိုကတော့ဆက်ပြီးတော့လိုက်မယ်လို့ပြောတယ်။ကိုမင်းညိုလိုပဲအဖမ်းခံထားရတဲ့မေမြို့အခြေဆိုင် DBB သတင်းတောက်ကိုအောင်ကျော်ကိုလည်းမေလ17ရက်နေ့ကရုံးထုတ်ခဲ့ပြီးကိုအောင်ကျော်ကိုယ်တိုင်တရားရုံးမှာသတင်းမီဒီယာဥပဒေကိုတက်တည်ပြုပြီးပြန်လည်ခြေပခဲ့ပါတယ်။တရားသူကြီးကတော့ကိုအောင်ကျော်ကိုစစ်ကောင်စီက9-5ကာကြီးနဲ့တရားစွဲဆိုထားတာဖြစ်တဲ့အတွက်ပုံမှန်9-5ကာကြီးပေါ်မူတည်ပြီးပဲဆုံးဖြတ်ချက်ချမယ်လို့တရားခွင်မှာပြောဆိုခဲ့ပါတယ်။ကိုအောင်ကျော်ကိုမေလ18ရက်နေ့မှာနောက်ထပ်ရုံးချင်းခေါ်ထားပြီးမေလကုန်ဒါမှမဟုတ်ဇွန်လဆန်းမှာအမိန့်ချဖို့ရှိတယ်လို့ကိုအောင်ကျော်ရဲ့ဇနီးမနေကြီးမိုးထက်ကပြောပါတယ်။ဒေသကြီးဖြစ်စဉ်စီဒီတစ်ချက်ရဲ့မီဒီယာဥပဒေစာအုပ်ရဲ့အဲ့လေးတော့သင်သွင်းနေကိုတို့သူနာကိုရပြီရတဲ့အခုဆွဲလာတာမီဒီယာဥပဒေနဲ့ဆွဲလာတာမဟုတ်ဘူးလေကိုအောင်ကျော်ကို9-5ကာကြီးနဲ့ဆွဲလာတာဖြစ်တဲ့အတွက်အခုကိုလည်း9-5ကာကြီးအပေါ်ပဲခြေခံပြီးတော့သုံးပြမယ်လို့ပြောတယ်DBB သတင်းတောက်ကိုအောင်ကျော်ကိုမတ်လ10ရက်နေ့ညမှာအချမ်းဖက်စစ်တပ်ကနေအိမ်ထိဝင်ရောက်ရိုက်နှက်ပြီးဖမ်းဆီးခဲ့တာပါကိုမင်းညိုကတော့မတ်လ3ရက်နေ့မှာဖမ်းဆီးခဲ့တာဖြစ်ပြီးစစ်ကြောရေးမှာရိုက်စစ်တာခံခဲ့ရပါတယ်စစ်အာဏာသိမ်းပြီးနောက်ပိုင်းမြန်မာနိုင်ငံလုံးမှာဖမ်းဆီးတရားစွဲဆိုခံရတဲ့သတင်းသမားစုစုပေါင်း40ကျော်ရှိနေပါတယ်ကျွန်တော်ဇင်မောင်ပါခုတခါချင်းပြည်နယ်ရဲ့သတင်းဖြစ်ပါတယ်ချင်းပြည်နယ်ဟာခါမှာဒီစစ်ကောင်စီတပ်ကနေပြီးတော့နင်းမိုင်းထောင်တာတွေပြုလုပ်နေတဲ့အတွက်ပြည်သူလူထုတတိထားသွားလာကြဖို့ထိခိုက်ဒေဆုံးတွေဖြစ်လာခဲ့ရင်စစ်ကောင်စီလက်ချက်သာဖြစ်တယ်ဆိုပြီးတော့ဟာခါ CDF ကနေပြီးတော့ကြေညာချက်ထုတ်ပြန်ထားပါတယ်ပြည်သူလူထုကပေါက်ဖွာလာတဲ့ Chinland Defense Force CDF ဟာခါရဲ့ခုခံတိုက်ခိုက်မှုတံကိုမခံနိုင်တဲ့အတွက်အများပြည်သူတွေဆိုင်တဲ့ဟာခါတက်ကတူအပါဝင်ဘန်တွေဟာခါမျိုးဝင်မျိုးတွေလမ်းတွေမှာလူသက်တည်စေနိုင်တဲ့နင်းမိုင်းတွေထူထောင်ထားတာကိုပြည်သူလူထုဘက်ကရက်တည်ပြီးတဲ့အတွင်းလူတွေသတင်းပေးပို့ချက်ရသိရှိရတယ်ဆိုထားပါတယ်ပြည်သူတွေအနေနဲ့အကြမ်းဖက်စစ်ကောင်စီထောင်ထားတဲ့မိုင်းတွေကြောင့်အသက်အန္တရာယ်ထိခိုက်နိုင်တာကြောင့်တောထွက်တာတွေရှောင်ရှားဖို့ထိခိုက်ဒေဆုံးခဲ့တယ်ဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီရဲ့လက်ချက်သာဖြစ်ကြောင်းရေးထားပါတယ်နောက်စစ်ကောင်စီတပ်ဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်နေသူတွေကိုလည်းတွေ့နေရမှာတိုက်ခိုက်သွားလို့ဆိုပြီးတော့ပြင်းပြင်းထန်ထန်သတိပေးထားတယ်လို့တွေ့ရပါတယ်မန္တလေးခြေဆိုင်သတင်းဌာနဖြစ်တဲ့ Voice of Myanmar ရဲ့ editor ချုပ်ကိုနေမျိုးလင်းနဲ့သတင်းတောက်ရှိုင်းအောင်တို့ကိုမေလ12ရက်နေ့ကပုံမှန်905ကအကြီးနဲ့ရုံးထုတ်ခဲ့ပါတယ်။ကိုနေမျိုးလင်းတို့ကိုမေးစရာရှိတယ်ဆိုပြီးတော့ April 28ရက်နေ့မနေ့ပိုင်းကတန်တွင်းတွေကိုခေါ်ယူလာကနေပြီးတော့ဖမ်းဆီးခံလိုက်ရဖြစ်ပါတယ်။ကိုနေလင်းတို့ကိုဒီကနေ့905နဲ့ရုံးထုတ်ပြီးတော့ယမန်ယူရနဲ့ပတ်သက်ပြီးတော့ချမ်းမြသာစီမြို့နယ်တရားရုံးမှာရုံးထုတ်တယ်ဆိုပြီးတော့အထူးတရားရုံးမှာရုံးထုတ်ခဲ့ရတဲ့အကြောင်းသူဇနီးကပြောပါတယ်။ Voice of Myanmar သတင်းဌာနရဲ့ editor ချုပ်ကိုနေမျိုးလင်းနဲ့သတင်းတောက်ရှိုင်းအောင်တို့ကိုဖမ်းဆီးသွားတဲ့နေ့ကလေးကမိသားစုနဲ့မတွေ့ရသေးဘူးလို့သိရပါတယ်။အခုတခါကချင်ပြည်နယ်ဖားကန်းကသတင်းဖြစ်ပါတယ်။ဒီစစ်ကောင်စီရဲတပ်ဖွဲ့တွေအင်အားလုံးရင်းနဲ့လာပြီးတော့စောင့်နေတာကြောင့်ဖားကန်းအေးမြတာယာတပိတ်စစ်ကြောင်းဟာဒီမေလ12ရက်နေ့မနက်ပိုင်းမှာမှောင်ရင်းမှာပျောက်ကြားတပိတ်ဆင်နွှဲခဲ့တယ်လို့သိရပါတယ်။စစ်ကောင်စီလက်နက်ကိုင်ရဲတပ်ဖွဲ့တွေကမနေ့9နာရီလောက်တည်းကတပိတ်စစ်ကြောင်းစုရပ်မှာလာပြီးတော့စောင့်နေခဲ့ပြီးတော့ဖမ်းဆီးခံရသူ2ယောက်ရှိခဲ့တယ်ဆိုပြီးတော့ဒေသခံတွေကပြောပါတယ်။မေလ10ရက်နေ့ကစမ်းကျွယ်ရက်ကြီးဥက္ကဋ္ဌဓာတ်ထုတ်ခံပြီးတော့တေဆုံးခဲ့တဲ့နောက်ဖားကန့်မြို့နယ်မှာလုံခြုံရေးတင်းကျပ်ထားတယ်လို့လည်းသိရပါတယ်ခင်ဗျာ။
စကိုင်းတိုင်းကသတင်းဖြစ်ပါတယ်စကိုင်းတိုင်းရင်းမာပင်မြို့နယ်ကျေးစာကြကျေးရွာနဲ့ရွှေဘရင်ကုန်းကျေးရွာတို့ကကျောင်းသားမိဘဆရာတွေပူးပေါင်းပြီးတော့ဒီစစ်အာဏာရှင်ပြည်တိုင်းချုပ်ငြိမ်းရေးနဲ့စစ်ကျွန်ပညာရေးအလို့ရှိကြောင်းသွေးမသိတပိတ်ကိုလုပ်ခဲ့ပါတယ်ပြည်သူဝန်ထမ်းတွေကို CDM မှာပါဝင်ပေးဖို့တောင်းဆိုနေကြပြီပဲတချို့ပြည်သူတွေကစစ်ကောင်စီကအလုတ်ခေါ်ရဲ့နေစားနာပြီးဝန်ထမ်းရဖို့ဆောင်ရွက်နေတယ်ဆိုပြီးတော့သွေးမသိတပိတ်မှာပါဝင်တဲ့ CDM ပညာရေးဝန်ထမ်းကျောင်းဆရာမကပြောပါတယ်သွေးမသိတပိတ်ဒေါ်လာရေးမှာကျောင်းသားမိဘဆရာစုစုပေါင်းအင်အားရာနဲ့ချီပြီးတော့ဆန္ဒပြပေါ်ထုတ်ခဲ့ကြပါတယ်မြန်မာနိုင်ငံလုံးကတက္ကသိုလ်တွေကိုမေလ9ရက်နေ့မှာပြန်လည်ဖွင့်လှစ်ခဲ့ပေမဲ့လည်းမော်လမြိုင်တက္ကသိုလ်မှာတော့စစ်ကောင်စီကိုဆန့်ကျင်ပြီးကျောင်းပြန်တက်သူမရှိသလောက်ဖြစ်နေပါတယ်။ကျောင်းပြန်တက်တဲ့ကျောင်းသားတချို့ကိုလည်းအကြမ်းဖက်စစ်ကောင်စီကစီကန်းတွေတင်းကျပ်ထားသလိုစာသင်ချိန်အပါအဝင်ကျောင်းဝင်းတွေတွာလာလှုပ်ရှားတာတွေကအစလိုက်ပြီးစောင့်ကြည့်နေတယ်လို့မော်လမြိုင်တက္ကသိုလ်ကျောင်းသားများတမကပြောပါတယ်။တွာတက်တဲ့လူကအချိန်ကြီးတက်နေရတာပေါ့နော်။အချိန်ကြီးတက်နေရတဲ့တစ်ခုရဲ့အဲဒီကတော့တွာတက်တဲ့လူကကျတော့လေးလက်တွာလို့မရတယ်နဲ့အမြဲတမ်းစောင့်ကြည့်ခံရရတယ်ရှိတယ်။နောက်တစ်ခါကျတော့ကျတော့ချုပ်ပြီးမှတ်ထားတာတို့ဒီရဲ့biography မှတ်ထားတာတို့အခြားသောစိုက်ဝါတူးတွေရှိတယ်လို့ဆိုတော့ကြားသိရတယ်ဟုတ်။ချမ်ပက်စစ်ကောင်စီဟာတက္ကသိုလ်ပြန်တက်တဲ့ကျောင်းသားကျောင်းသူတွေရဲ့ပုံကိုယ်ရေးဆိုင်ရာအချက်လက်အားလုံးကိုကောက်ယူထားပြီးကျောင်းဝင်ထွက်ကိုလည်းလုံခြုံရေးတင်းကျပ်ထားပါတယ်။အချမ်ပက်စစ်ကောင်စီဟာတက္ကသိုလ်ပြန်တက်တဲ့ကျောင်းသားကျောင်းသူတွေကိုဝါဒမိုင်းသွင်းတဲ့တင် जा မှုတွေပါလှုပ်ဆောင်နေတယ်လို့လည်းဆိုထားပါတယ်။ဒါကြောင့်မိဘတွေဟာကိုယ့်အတ္တတစ်ခုတည်းအတွက်သားသမီးတွေကိုကျောင်းမလွတ်ဖို့ CDM လှုပ်ဆောင်ထားတဲ့တက္ကသိုလ်ဆရာမတူဦးကပြောပါတယ်။ကျောင်းကိုဒီလိုမျိုးတယောက်ဆက်လိုက်ပြီဆိုရင်ဒီစက္ကစနေပြီးတော့သူတို့ကကျောင်းဖွင့်နိုင်တယ်ဆိုတော့အဲ့လိုမျိုးတည်ငြိမ်ကြီးဆိုတာကိုပြချင်တယ်။အဲ့တော့အတ္တကိုကြည့်တယ်နဲ့ပေါ့နော်သားသမီးတွေကိုကျောင်းကိုမလွတ်ပါနဲ့ပေါ့လို့ပဲဒီမှာတော့တိုက်တွန်းချင်တယ်။ဆက်ပြီးတော့တောင်းခံကြတာပေါ့နော်ပြည်သူတွေရတယ်အဲ့လိုပဲတောင်းခံပြီးတော့အနိုင်တိုက်ဖို့ပဲငါတိုက်တွန်းချင်တယ်ရှင်မော်လမြိုင်တက္ကသိုလ်မှာကျောင်းပြန်တက်တဲ့သူ200နီးပါးရှိခဲ့ပေမဲ့လည်းရာခိုင်နှုန်းအရကြည့်မယ်ဆိုရင်တော့200%တော့မပြည့်ပါဘူးမော်လမြိုင်တက္ကသိုလ်မှာမူလကစုစုပေါင်းကျောင်းသားကျောင်းသူ2000နီးပါးကျောင်းတက်ခဲ့ကြတာဖြစ်ပါတယ်ကျွန်တော်ညီငယ်ပါခင်ဗျာနောက်တစ်ခါမီးထားလုတ်သမားတွေကြောင်းတဲ့ဖြစ်ပါတယ်ဒီမြန်မာမီးထားဒီဇယ်စက်ကောင်းရုံရွာထောင်မှာကနေပြီးတော့ပြည်သူအာဏာဖီဆန်စန့်ကျင်ရေးလှုပ်ရှားမှုစီဒီယန်လှုပ်ထားတဲ့ဝန်ထမ်း303ယောက်ကိုပြီးခဲ့တဲ့မေလ17ရက်နေ့ကတာဝန်ကနေရပ်ဆိုင်းခဲ့တယ်လို့သိရပါတယ်အလုပ်ကနေယာယီရပ်ဆိုင်းခံရတဲ့အထက်မှာအကြီးကျယ်ရေးဝန်ထမ်း29ယောက်နဲ့အခြားဆင့်ဝန်ထမ်း284ယောက်ရှိတယ်လို့သိရပါတယ်ခင်ဗျအခုဆက်လက်ပြီးတော့ရွှေဈေးအခြေအနေကိုတင်ပြပေးမှာဖြစ်ပါတယ်ပြည်တွင်းရွှေဈေးကမေလ10ရက်နေ့နေ့လယ်ပိုင်းမှာအခောက်ရွှေတစ်ကျပ်သားကို18သိန်း9,000အထိရောက်လာခဲ့တယ်ဆိုပြီးတော့ရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်းကထုတ်ပြန်ထားပါတယ်ဒီနေ့ကအခောက်ရွှေတစ်ကျပ်သားကိုကျပ်16သိန်း4,000ဝန်းကျင်မှာဈေးပိတ်ခဲ့ပြီးတော့တရက်မပြည့်ခင်မှာပဲတစ်ကျပ်သားကိုကျပ်9,000ထိဈေးမြင့်တက်ခဲ့ပါတယ်ပြည်တွင်းရွှေဈေးကွက်တည်ငြိမ်မှုမရှိပဲခုလိုမြင့်တက်နေတဲ့အကြောင်းကဒီစစ်တပ်အာဏာသိမ်းထားပြီးတော့နိုင်ငံရေးမတည်ငြိမ်တာတွေမြန်မာကျပ်ငွေပေါ်မှာယုံကြည်မှုနည်းပြီးတော့ရှေ့ဝယ်စုနေကြတာတွေအကြောင်းဖြစ်တယ်လို့ပြောကြပါတယ်ဒီစစ်ကောင်စီရဲ့ငွေသားထုတ်ယူမှုကန့်သတ်ချက်တွေဘဏ်တွေနဲ့ online ငွေကြေးဝန်ဆောင်မှုတွေကနေငွေထုတ်ယူရခက်ခဲတာတွေကြောင့်ပြည်တွင်းဘဏ်စနစ်ပေါ်မှာပြည်သူလူထုရဲ့ယုံကြည်မှုအားနည်းနေတဲ့အခြေအနေဖြစ်ပါတယ်ဒီဘဏ်မှာငွေမထားခြင်းတဲ့သူတွေကငွေထုတ်ပြီးတော့ကျပ်ငွေအစားရွှေနဲ့ဒေါ်လာမှာပြောင်းလဲပြီးတော့ယင်းနှိမ့်မြုပ်နှံလာတဲ့အတွက်ဒီရွှေနဲ့ဒေါ်လာဈေးနှုန်းဟာလက်ရှိဖြစ်တဲ့ဈေးတွေပို့ပြီးတော့မြင့်တက်နေတယ်ဆိုပြီးတော့ကျွမ်းကျင်သူတွေကသုံးသပ်ပါတယ်။ဒါပြင်ကမ္ဘာရွှေဈေးနဲ့ဒေါ်လာဈေးမြင့်တက်နေတာအကြောင်းလည်းပါဝင်တယ်ဆိုပြီးတော့သုံးသပ်ကြပါတယ်။ဒီမှာရွှေဈေးကတော့စစ်တပ်အာဏာသိမ်းထားတဲ့3လအတွင်းမှာတစ်ကျပ်သားကိုကျပ်4သိန်းပတ်ဝန်းကျင်အထိမြင့်တက်လာခဲ့ပြီးဖြစ်ပါတယ်ခင်ဗျ။အစ္စလမ်ဘာသာဝင်ရဲ့8နှစ်မှာဝတ်ပြုခြင်းသာပြုလုပ်ပြီးတော့ပျော်ဝဲရှင်ပွဲတွေဆင်နွှဲခြင်းမလုပ်ဖို့အလေးနဲ့ထားပြီးမြစ်တာရက်ခံတဲ့အကြောင်းပသိမ်မြို့ကအစ္စလမ်ဘာသာဝင်လူငယ်တွေကမြစ်တာရက်ခံစာထုတ်ပါတယ်။မေလဒုတိယပတ်မှာအစ္စလမ်ဘာသာဝင်ရဲ့8နှစ်ကိုကြာရောက်တော့မှာဖြစ်ပါတယ်။ဒီနိုင်ငံအနှံ့မှာဖြစ်ပွားနေတဲ့အခြေအနေတွေအရဒီအသက်ပေးဆုံးလို့နေတာခံကြတဲ့အခြားဘာသာဝင်တွေဦးဒေါ်လာရေးသူရဲကောင်းတွေအစ္စလမ်ဘာသာဝင်တွေဦးဒေါ်လာရေးသူရဲကောင်းတွေရဲ့တိစက်မှုတွေကိုထောက်ထားပြီးတော့
အဲ့ဒီမှာပြုလုပ်ရမယ့်ဝတ်ပြုခြင်းနဲ့အခြားပုံမှန်ဘာသာရေးကိစ္စတွေကလွဲရင်ဘယ်လိုပြောဝဲရှင်ပွဲတွေမှာဆင်နွှဲခြင်းမပြုလုပ်ဖို့အလေးနဲ့ထားပြီးတော့မေတ္တာရက်ခံတဲ့အကြောင်းပသိမ်မျိုးအစ္စလာမ်ဘာသာဝင်လူငယ်တွေကတောင်းဆိုထားပါတယ်ခင်ဗျာအခုကမွန်ပြည်နယ်ကခြေခံစားတောက်ကုန်တွေတင်ဖြစ်ပါတယ်မွန်ပြည်နယ်ရေးမြို့နယ်မှာခြေခံစားတောက်ကုန်တွေလူသုံးကုန်ပစ္စည်းတွေဈေးမြင့်တက်နေတယ်ဆိုတော့အင်ရှင်မတွေကပြောပါတယ်တယူဈေးတွေမြင့်တက်ပြီးတော့ဒေါ်လာဈေးရွှေဈေးတွေတက်လာပြီးတော့ကုန်စည်နှုန်းတွေမြင့်တက်နေရတဲ့အကြောင်းဒီကုန်ပစ္စည်းဈေးမှတ်တမ်းယူနေတဲ့သူတွေကပြောပါတယ်ဒီပါထုတ်ကုန်တွေထဲမှာလည်းခြေခံစားတောက်ကုန်တွေအရင်ဈေးတွေထက်ရာခိုင်နှုန်းကနေထောင်ဂဏန်းထိတက်လာပြီးတော့အလားတူပဲပြည်တွင်းခြေခံစားတောက်ကုန်တွေမှာလည်းစံအမျိုးအစားပုံမူတည်ပြီးတော့အရင်ဈေးတဲ့တအိတ်ကိုကျပ်1000ကျော်ထိမြင့်တက်သွားပြီးတော့ကျပ်သွန်ဈေးအနေငယ်တက်တယ်တက်သားငါးဈေးကအနေငယ်တောင်းလဲရှိပြီးကျပ်သားဈေးကအရင်ဈေးတဲ့တပိတ်တာကို1000ကျော်တက်ခဲ့တယ်လို့သိရပါတယ် McKinsey Coca-Cola နဲ့ Reuters အပါအဝင်ရန်ကုန်မြို့လေကောင်ကစီးပွားရေးချက်ချာကြတဲ့ Sule Square အဆောက်အဦမှာနာမည်ကြီးအဆင့်မြင့်ကုမ္ပဏီရုံးခန်းတွေကသူတို့မှားယွင်းမှုတွေကိုပြန်ပြီးသုံးသပ်နေတယ်လို့ကုမ္ပဏီတွေကပြောပါတယ်ဒီပြုစုထားတဲ့စီးရင်တွေရဆိုလို့ရှိရင်တန်ဖိုးမြင့်ကုမ္ပဏီရုံးခန်းတွေနဲ့ဈေးဆိုင်ခန်းတွေမှားယွင်းထားတဲ့သူ18ယောက်ရှိပြီးတော့စစ်တပ်ကိုတွယ်ဝိုက်ပံ့ပိုးပေးနေတာရပ်တန့်ဖို့ Justice for Myanmar အဖွဲ့ကပြီးခဲ့တဲ့လကတောင်းဆိုထားပါတယ်စစ်တပ်ပိုင်မြေပေါ်မှာတိစောက်ထားတယ်ဆိုပြီးတော့ကုလသမဂ္ဂကပြောဆိုထားပြီးတော့ဒီအင်္ဂါနေ့က Reuters သတင်းဌာနဟာမှတ်တမ်းတွေကိုကြည့်ရှုခွင့်ကိုကုလသမဂ္ဂကိုတောင်းဆိုခဲ့ပါတယ်2018ခုနှစ်ကဒေါ်လာ125သန်းယင်းနှိမ့်ညွှန်နိုင်ခဲ့တဲ့ Shangri-La Hotel ကတော့ညီယာပိုင်ဆိုင်မှုနဲ့ပတ်သက်ပြီးတော့ Reuters မေးခွန်းတွေကိုဖြေဖို့ညှင်းဆိုခဲ့ပါတယ် McKinsey ကုမ္ပဏီကလည်းဒီ Sule Square ရုံးခန်းနေရာမှားယွင်းခြင်းကိုရပ်ဆိုင်းထားတယ်ဆိုပြီးတော့ရှေ့တော်ဆာဒရိုက်တာကပြောပါတယ် Coca-Cola ကုမ္ပဏီကတော့လုပ်ငန်းလိုအပ်ချက်တွေပြောင်းလဲဖို့အတွက်ဇွန်လလယ်မှာကုန်ဆုံးမဲ့အငှားစာချုပ်ကိုတက်တမ်းမတိုးပြတော့ဘူးဆိုပြီးတော့အကြောင်းပြန်ပါတယ်ဝေးနိုင်ငံကမြေဝါစာကုမ္ပဏီရာကတော့သူတို့ရုံးခန်းနေရာကိုပိုင်းရန်ကကုမ္ပဏီကစစ်တပ်ကိုပေးရတယ်ဆိုတာမကြာခင်ကမှသိရတဲ့အကြောင်းပြောပြီးတော့အခု Sule Square နေပြီးတော့တခြားနေရာမှာရုံးခန်းရှာဖို့စီစဉ်နေတယ်လို့သိရပါတယ်အခုကဂျာမနီနိုင်ငံကသတင်းပါဂျာမနီနိုင်ငံ Hamburg အခြေစိုက်တစ်ထုတ်လုပ်ရေးကုမ္ပဏီဖြစ်တဲ့ WOB တက်တာကုမ္ပဏီကိုဒီမြန်မာကျွန်းသစ်တွေတရားမဝင်ကုန်သွယ်မှုဆိုပြီးတော့ဒေါ်လာ4သန်းကျော်ကြီးပြီးတော့တရားရုံးကအမိန့်ချလိုက်တယ်လို့သိရပါတယ်ပြီးခဲ့တဲ့ April 29 ရက်ကအဲဒီဆုံးဖြတ်ချက်ခါဥရောပသမဂ္ဂမှာဒီလိုပြစ်မှုမျိုးအတွက်ကိုငွေကြေးအမြင့်ဆုံးတစ်တန်ချမှတ်မှုလည်းဖြစ်ပါတယ် WOB Timber Company ကဒီ2008ခုနှစ်နဲ့2011ခုနှစ်အတွင်းမှာဒေါ်လာသန်းပေါင်းများစွာတန်တဲ့မြန်မာကျွန်းသစ်တွေကိုသင်္ဘောတင်ပို့မှုမျိုးစုံ31ခေါက်ထိတင်ပို့ပြီးတော့ EU ရဲ့ဥရောပသမဂ္ဂရဲ့ပိတ်ဆို့တန်ခတ်မှုတွေကိုစောင့်လွှဲခဲ့တယ်ဆိုပြီးတော့ Hamburg တရားရုံးကဆုံးဖြတ်ထားပါတယ်ဒီသင်္ဘောနဲ့တင်ပို့တဲ့အများစုကတော့ဒီ sanction တွေကိုရေးယူပိတ်ဆို့တာတွေကိုကြော်လွှားဖို့အတွက်ကိုမြန်မာပြည်ကျွန်းသစ်လို့မူရင်းနိုင်ငံကိုဖော်ပြပေးနဲ့ထိုင်ဝမ်ကလာတဲ့တစ်တွေဆိုပြီးတော့ကြီးညာတင်သွင်းထားတာဖြစ်ပါတယ်အဲဒါကြောင့်တရားရုံးကနေဒီကုမ္ပဏီဒရိုက်တာကိုထောင်ဒဏ်21လနဲ့ဒေါ်လာဝေ2,400,000ကျော်ချမှတ်ခဲ့တာတွေ့ရပါတယ်ခင်ဗျာအခုရှုစားခဲ့ကြတာကတော့မေလ12ရက်နေ့တက္ကရာ2021ခုနှစ်ည8:00နာရီရရှိထားတဲ့နောက်ဆုံးရမြန်မာသတင်းတွေကမ္ဘာသတင်းတွေကိုစူးစီးတင်ဆက်ပေးကြတာဖြစ်ပါတယ်ဒီဗီဒီယိုကိုကြည့်ရှုအားပေးတဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တန်ဝင်းတက်ပါခင်ဗျာ